taruh anti mayat. Antik antik si ibu dah ya. Dia amat dia kah bahkan leh sero. Tu mian itu nama, betul dia amat dia apa no? Pasal di semi mau tete cima, anti mayat nizi lagi kau ini tete ya. Pih dia tu eh, tapi leh mampau. Tidak mana, yo di dua tempat usaha ini tu orang. Selain itu, mata pekut selain itu, selain beli ada. Apa yang mula dijual apa, no? Semua dah mahu sakwa, semua dah yang aku baca dia jual. Oh, sedih, sebab siapa su? Ni, mana? Cepat cepat, ni pergi macam ni, betul lah. Siapa lu suka ni? Oh, anda bayar siapa dah ada akademi siapa uang pihak. Anda bayar usang jadi dia kah? Usang ya. 为什么呀？啊，这不过过了，不退伍嘞。哎呀，说过了，过了，单位那里，哎，跟，哎，这个啥也得，起码呗，有家有啊，有家有啊，对，那你单位来，跟你比来比来比哦，你别啊，俺就不骗了。啊，啊，再比哦，俺就不骗了。哎，跟你比也比哦，跟你什么都比哦，好吧。但那那得也搞了，哎嘛，你别，大舅母呀，不咯？好吧，那现在叫兄弟对，高中support我家多少多少多少，哎，你别，哎，这把个。 Anda main mana? Milan sih, kamera dia awam sih. Anda main AC ber, kami sih kahper. Ayah mah, tiada tanya mah. Kalau mi mau ni tua orang, ayah mah. Aku long suri ada, ayah mah. Ayah mah, suri ni nak. Aku long ha, ayah mah. Ina biu, dulu biu, phone ni mana? Bawa dia kahper. Dulu biu, kamera ni ber. Oh, alam biu. Ayah mah, kalau tua, anda main lagi. Hei, tiada tanya. Aku milih wah tali dah. Ayah kau mai, mereka tengah jauh. Tengah mau mana tu dia kahper. Ayah dia kau mai ya, dia mau mana ni? Nama dia apa? Cina lelor, kiss lor. Kenapa lepas itu le? Kenapa dia cuma la? Kenapa ni la? Tiada nak time mula baru. Kenapa pada ni? Nampak tak dia? Kenso baik tu. Ani bayi nama dia so no. Ani bayi ulai caca dah bimau ni. Ayi, kau ni ni aku kerja mana ni ulai caca dah tiada la. Nampak tak bayi dimau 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 yang ni dimau. Ayo bawa on aja. Eh, apa ni? Eh? Beli jodoh mahu going ni le tu. ถ้าอยู่ในช่วงพิจารณาเช่นปุ่นจีนอ๋อพิจารณาเช่นมาเราต้องใช้ก็ไปก็ประมาณเจ้าเนาะไปก็ประมาณเจ้าเราเล่นไทยเนาะโอเคโอเคถามอะไรเราเล่นดีละตัวเราเล่นดีเราเลยไปจีนเนี่ยตัวเราเล่นมาแล้วเราเข้าไปตีบีโร่เราเล่นเสียมาเราเจ้าอันนั้นเราจะโดนแผ่นนั้นใช่ไหมเล่นส่วนเราเสียแต่ได้ไม่รู้แบบว่าเนาะเราเล่นไปไอ้โมกุยเสียไหมไอ้อุ้ยเต็มพี่บ่เนาะเอาเนี่ยไอ้โมกุยเสียไหมไอ้อุ้ยเต็มพี่อันนี้เป็นเล่นส่วนเราเส
ไม่เปียวอูเสมอว่าผมก็ไม่รู้ได้ทําเลยเสมอว่างาบาเปียวมาเลยเจ้าเสิทธิ์เนี่ยเจ้าตาโหเสร็จตาโหป่ะเนาะอะไรหนูอยู่ဝင်ไปแล้วอันนี้ไปอ่ะไอ้เซมิ้นบ่อตะแค่ล่ะบาโหเฮ้เดี๋ยวมาจะเสร็จแล้วเนาะดีดีนี่จ้ะတော့2018ด้วยกูสุดอันนี้ไปอ่ะเสมอได้อ่ะเลยแค่นั้นฮ่าเย็นเนี่ยมาเลยตะหนูขันซาหาดีล่ะบาตัวอันนี้ไปนี่ป้อง30จ่อแล้วเสมอไม่ตะแค่ได้เสมอဒီနေ့မှာစပြီးတည်းတက်လဲတော့ကိုမရပြီမဲ့ကိုရတော့လို့ပဲကန်စားရအရန်ကြည်နူးပြီးတော့လေဟိုဘယ်လိုခေါ်မလဲကိုကိုတိုင်းမောက်တော့အဲ့လိုပါတော့မလေးပြောတော့ပြောလိုက်ခြင်းနေလားသိလားရတယ်လို့ပြောမယ်အင်းလည်းသူကဒီမှာစိုက်ဖောက်ပြရဆိုတော့လေတွေ့အကောင်းဆုံးအမျိုးသမီးဇက်ဖို့ဆိုတော့အင်းမြတ်ကြီးရရှိသွားပါလား။ဟာဒီနေ့ဆိုလို့ရှိရင်အနေပိုင်းဟိုဒါအမှန်တရားပြောပြတာပါစိတ်တွေလည်းမဆိုးကြပါနဲ့။အနေပိုင်းကိုအိတ်ဖောက်ခိုင်းတဲ့အခါမှာအနေပိုင်းဒီအမေဒေါ်ဆန်းဆန်းဝင်းယူရမယ်အောင်မိလား။ဘာဆိုတော့ तू ကဟိုတမန်တော်ကြီးပေးတမိုင်းထံပေးစာဆိုတဲ့အစကမှာသူအရန်ကောင်းနာမည်လည်းအရန်ထွက်တာလေနာမည်ရန်ထွက်ထားတဲ့ကောင်းတဲ့အပြင်ကိုအမေဒီအသက်ကြီးပြီအသက်80ကျော်ဒီလိုနေရာမျိုးကိုနောက်ကိုရဖို့ဆိုတာမလွယ်တော့ဘူးအဲ့တော့ဘာဖြစ်ဖြစ်ဒီကားမှာလည်းမဟုတ်သူကဟိုးရုံးနဲ့ကသူ့ရဲ့စစ်မြစ်ပေါ့နော်သူ့ရဲ့တမိုင်းเจ้าမှာတည်းကသူ့ကားကောင်းတွေအများကြီးရှိခဲ့တယ်အဲ့မှာလည်းသူကလွှဲချော်လွှဲချော်ခဲ့တယ်ဒါငယ်တဲ့အချိန်လေငယ်တဲ့အချိန်မှာလွှဲချော်လွှဲချော်ကိုပိုင်ခွင့်ရှိတယ်ดาวน้าแลไปรู้ยาอะกูជីละแต่คําจ้ะတော့လေအတိုင်းသူ့ရစေချင်တယ်ငယ်တဲ့လူတွေကြတော့လေဘာလဲဆိုတော့သူတို့နောက်ထပ်လုတ်ဖို့အခွင့်အရေးအများကြီးရှိသေးတယ်ကွာရမှာပဲဒီလူတွေပဲရမှာပဲတလဲစီရသွားကြမှာပဲဟုတ်တယ်မလား
။ဟာအမေတို့ရောရစေချင်တယ်။ဟာသူကောင်းတာ哦။အဲ့တော့အနိပိုင်ကိုအဲ့ကိုဖောက်ပေးဖို့အနိပိုင်ကိုခေါ်လိုက်တဲ့ခါမှာအာအမေရပြီဗော။အမေအမေရလို့ကိုယ်ကိုခေါ်တာလားမသိဘူးဗော။ဆိုတော့အပေါ်လိုက်ရောက်လိုက်ရောက်ကဆင်မလိုက်ရောက်လိုက်ရောက်ကအနိပိုင်အဲ့ကိုဖောက်တော့အနိပိုင်ကစဉ်းစားထားတာအမေသာရခဲ့ရင်ငါကိုနဲ့ပတ်သက်တဲ့လူတွေကကိုပြောဟာနော်။ငါဖောက်ပြရနဲ့လေ။အာ2018တွေအကောင်းဆုံးအမျိုးသမီးဇပ်ပိုစုကိုလို့ပဲဆိုပြီးတော့အဲ့ကိုပိတ်လိုက်မှာပိတ်လိုက်ပြီးတော့နာမည်မကျင်ကြတော့ဘူးဟာစင်မောတော့အမေရေးဆိုတော့ကွာအဲ့လိုလှမ်းပြီးအော်မယ်လို့အဲ့လိုမျိုးကိုလုပ်တာဒါပေမဲ့လှမ်းအော်ဖို့အချိန်များတော့အဲ့ကိုဖွင့်ပြီးတော့ဖောက်မယ်လို့တော့အောက်ကတာရင်နှချောင်းနေသူဆိုတော့ဟာရပေါ်တော့ဟာဟောအင်းမြတ်သူပါလားဆိုတော့စိတ်ကိုချော့လိုက်တာပေါ့နော်ဘာလဲသူလည်းကောင်းတယ်လေမကောင်းဘူးကောင်းတယ်တော်တယ်ဟိုအသက်ကြီးတဲ့လူကကြတော့လုတ်ပိုင်ဝင်မရှိတဲ့အတွက်ပေါ့နော်နောက်ကိုအလားလားမရှိတော့တဲ့အတွက်ဟိုအမေကိုရစေချင်တယ်သူပြောတာပါအင်းမြတ်သူရတာလေကျင်တဲ့ဘာသောကိုညီမကိုသမီးလေဟာနာနာသူနဲ့လည်းကိုနဲ့အလုပ်တွေလုပ်ကြတာသူလည်းတော်တာပဲမတော်ဘူးကိုတော်တယ်ဒါပေမဲ့သူတို့ကရှစ်ဆက်ပြီးအလုပ်တွေလုပ်ကြတယ်အများကြီးရှိသေးတယ်အဲ့ဒါကိုပြောပြတာပါဘုံမှာထိုင်နေဆိုတော့ကိုတဲ့တော်လို့ထိုင်ကြတဲ့လူတွေကြီးပါပဲဟုတ်တယ်မလားတော်လို့ထိုင်ကြတာကြီးပါပဲဟိုကောင်းတာလေးရှိသလိုမကောင်းတာလည်းရှိတာပေါ့နော်ဒီအကယ်ဒမီဘုံမှာလည်းနာမည်တွေကအရန်ထွက်တာအများကြီးပဲပျော်ဟိုလူကတမျိုးပျော်တူတူတမျိုးပျော်ပျော်နဲ့လေအနေပိုင်းတော့အဲ့ဒါတော့တိတ်တော့စိတ်မဝင်စားဘူးစိတ်မဝင်စားဘူးအနေပိုင်းအဲ့လိုနေတတ်တဲ့လူဆိုတော့လေစိတ်မဝင်စားဘူးဒါပေမဲ့ဒီနှစ်မှာအဲ့လိုမျိုးတွေဟိုမကောင်းတဲ့နေ့လည်းအများကြီးထွက်တော့လေဟိုဘာတွေဘာတွေများကိုမသိတာအဲ့လိုမျိုးတောင်တဲ့တော့ကဟိုဘေးကတော့ပြိတ္တနေနေဖြစ်တဲ့အပြင်ကိုယ့်အချင်းချင်းတွေပါအဲ့လိုမျိုးဖြစ်ကုန်ကြတာပေါ့နော်အဲ့မျိုးလေးလည်းမဖြစ်စေချင်ဘူးကွာနော်တကယ်လို့ဒီကရင်ဘုတ်မှာထိုင်ပြီးတော့ခုနေဖြစ်တဲ့လူကြီးတွေလည်းဟိုဘယ်လိုခေါမလဲတေချာလေးကြည့်ပြီးတော့တေချာလေးကိုဟိုပြေးစေချင်ပါတယ်။ဘာလို့ဟိုအကောင်းဆုံးရွေးချယ်ပြီးတော့ပေါ့နော်အဲ့လိုမျိုးလို့ဖြစ်စေချင်တယ်။အကောင်းဆုံးလုပ်ထားတဲ့လူကတော့အကောင်းဆုံးစုဖို့ရစေချင်တယ်ကွာ။အဲ့တခုပါပဲ။အဲ့တော့ဒီမှာရောနောက်ထပ်ဘာတွေဆန္ဒတွေရှိနေသေးတယ်ဘာတွေလှုပ်ရှင်နေကြတာရှိသေးတယ်နောက်ထပ်။ဘာတွေလှုပ်ရှင်နေဘာတွေဆန္ဒရှိလဲဆိုတော့အနိမ့်ပဲကတော့ဟိုဘယ်လိုခေါမလဲဒါအနေနဲ့ဆန္ဒပါနော်ဟိုကားကြီးတွေပါပြီဆိုလို့ရှိရင်နောက်ထပ်အကယ်ဒမီတခုတော့ထပ်လို့ကျင်တယ်ကွာသိတယ်မလားဘာလို့ဆိုတော့ဦးဆုံးကားမှာဦးဆုံးရပြီအခုချိန်နှစ်ပေါင်း30ကျော်လေဟိုနေလာခဲ့တာကလေဟိုလုတ်ပိုင်ခွင့်ရတဲ့နေရာမျိုးလေးမှာပေါ့နော်အနေနဲ့လေလုတ်ပြကြည့်ကျင်သေးတယ်အနေနဲ့ grand ဟာဘာလို့အကယ်ဒမီမှာဆန္ဒရှိနေပြီလဲအာရှိကျင်တာပေါ့တားနှစ်ယောက်ဝေးထားတာဆိုတော့တယောက်စီပေးကျင်တယ်လေဦးညွန်ကြီးလေလေတယောက်စီပေးကျင်တာအခုတားကြည့်တော့ရပြီတားငယ်တော့ကိုကိုလိုချင်တာလေအခွင့်အရေးတွေရှိလာမယ်ဆိုရင်ဒီပိုင်းအခွင့်အရေးတွေရှိလို့ရှိရင်တော့ဒီပိုင်းလုံးမှာပါရအောင်လုံးမှာပါရအောင်